PPCA တင်နန်းကတကယ်ကိုပြည့်ပြည့်စုံတဲ့တင်နန်းမှာရုပ်ပိုင်းဆိုင်ရာတွေရောစိတ်ပိုင်းဆိုင်ရာတွေရောလုံးဝပြောင်းလဲပေးနိုင်တဲ့ပြောင်းလဲပေးလိုက်တဲ့တင်နန်းလို့ကျွန်တော်ပြောချင်ပါတယ်အားလုံးပဲမင်္ဂလာပါကျွန်တော်နာမည်ဝင်းလိုင်ဖြစ်ပါတယ်ကျွန်တော်ကအခုဆိုလို့ရှိရင် PPCA တင်နန်းပြီးသွားပါပြီကျွန်တော်ကတော့လက်ရှိမှာကျွန်တော်လက်ဖက်ရည်ဆိုင်လုပ်ငန်းကိုလုပ်ကိုင်နေခဲ့ပါတယ်တကယ်တော့ကျွန်တော်ဟာ2019ခုနှစ်2လပိုင်းမှာဆိုလို့ရှိရင်တရားရဲ့ TNG တင်နန်းကိုတက်ခဲ့တာပါဒါပေမဲ့အဲ့တုန်းကကျွန်တော်ကနေပြီးတော့မှ LNP တွေ PPC တွေဆက်မ join ဖြစ်ပါဘူးအဲ့ဒီအတွက်အခုကျွန်တော် PPC တင်နန်းတက်ပြီးသွားတဲ့အခါမှာဆရာကိုကျွန်တော်ကိုယ်တိုင်သွားပြောပါတယ်ဘာကြောင့်ကျွန်တော်ကို TNP နဲ့ PPC ကိုဆက်ပြီးတော့မခေါ်ခဲ့ရတာလဲဆိုပြီးတော့မှကျွန်တော်စိတ်ဆိုးပြီးတော့သွားပြောခဲ့တာပါဘာလို့လဲဆိုရင်တကယ်ကို PPCA တင်နန်းကတကယ်ကိုပြည့်ပြည့်စုံတဲ့တင်နန်းမှာရုပ်ပိုင်းဆိုင်ရာတွေရောစိတ်ပိုင်းဆိုင်ရာတွေရောလုံးဝပြောင်းလဲပေးနိုင်တဲ့ပြောင်းလဲပေးလိုက်တဲ့တင်နန်းလို့ကျွန်တော်ပြောချင်ပါတယ်